မိုးပါဝင်တရုတ်ဆောင်ထားတဲ့ဇက်ကားတွေပြင်မြန်မာဇက်ကားကောင်းများစွာကို Hayley Application ကနေဝင်ရောက်ကြည့်ရှုဖို့ဖိတ်ခေါ်ပါရရှင်။ဖြော်ပြမှုရသဆုံးပြီးအချိန်နေရာမြွေတင်တဲ့သူရှိနေမယ် Hayley